ဒီနေ့တော့ကျွန်တော်ဖို့ဖို့ရဲ့ကြီးတယောက်ဖြစ်ပါတယ်။ဒီခါတော့ရဆရာကြီးဒေါက်တာဦးတမောင်ထွန်းဤအထုပ်ပတ်တိအကျင်းဆရာကြီးဒီအဖအဦးထွန်းညိုအမိတော်တန်းတင်တို့မှတထောင်960တုန်းကနေဝင်ပါလနှစ်ဆတရက်နေ့တွင်ရန်ကုန်မြို့၌ဝေးဖွားခဲ့သည်။ဝေးခြင်းလေးဦးရှိပြီးရေဗရန်ဦးတမောင်ညိုဆရာမကြီးဒေါက်တင်ညိုထက်နှင့်ဆရာမကြီးဒေါ်မျိုးမျိုးဝင်းတို့၏အကူကြီးဖြစ်ပါသည်။ ရာကြီးသည်အသက်၅နှစ်အရွယ်မှစ၍မိခင်ဖြစ်သူ၏အမကျမ်းစာနှင့်သက်ဆိုင်သောအကြောင်းအရာများကိုညအိပ်ရာဝင်ပုံပြင်အဖြစ်နေစဉ်နားထောင်ပြီးနောက်သာသမီများတဦးချင်းဆူတောင်း၍အိပ်ရာဝင်ရသည်အသက်၇နှစ်အရွယ်တွင်ကယ်တင်ခြင်းစိတ်ချမှုရရှိထားပြီးဖခင်နှင့်လွန်စွာနီးကပ်ဝိလျော်တတ်သူဖြစ်၍ခရစ်တော်၏ကယ်တင်ခြင်းသတင်းကောင်းကိုတငယ်ချင်းအားလုံးအားဝေငှကားခရစ်တော်ပြန်လည်ကြွလာခြင်းကိုလည်း သိအားထက်တန်စွာမျော်လင့်နေတတ်သူဖြစ်သည်အသက်12နှစ်အရွယ်၌ဂျပန်ခေတ်ဖြစ်၍ဖောကန်အောင်ဆန်းတွင်ဘုန်းဆောင်ရင်းမွေးနေ့ဝိပုစီဝေးများတွင်တရားဟောစပြုနေပြီဖြစ်သည်အသက်15နှစ်အရွယ်၌ညီကိုများအသင်းတော်အင်းစိန်ရှိတနင်္ဂနွေဝိပုအစည်းအဝေးတစ်ခု၌ဝိညာဉ်တော်၏နှိုးဆော်မှုအားဖြင့်တရားဒေသနာဟောကြားဝင်ငါခဲ့သည် ယူနီယန်ခရစ်စတန်ဟိုင်းစကူး၌ပညာသင်ကြားရင်းကုရှင်အသင်းတော်တွင်နှစ်ချင်းမင်္ဂလာခံယူခဲ့သည်ဆရာကြီးသည်အားကစားတွင်လည်းထူးချွန်သူတစ်ဦးဖြစ်ပြီးလူလက်တန်းမီတာ1900ရာဒဂွန်ဆိုင်ရေကူးပြိုင်ပွဲတွင်၄နှစ် တိုင်ချန်ပီယံဆုကိုစခုခဲ့ပါသည်။2954ခုနှစ်တွင်ဘာမာဘရော့ဒကတ်စတင်းဆာဗစ်ဘီဘီအက်စ်မှအစီအစဉ်တစ်ခုဖြစ်သည့်စင်ဂင်ဖော်ယူအီရေဒီယိုတည်ထောင်ရှင်တအူးဖြစ်ခဲ့သည်။2956ခုနှစ်စက်တင်ဘာလ၄ရက်နေ့တွင်ဒေါ်စီဝင်းခေါ်ဒေါ်ပေါ့စီနှင့်အင်တောင်ကြခဲ့ပြီးသာသမီရှစ်ဦးထွန်းကားခဲ့ပါသည်။အင်တောင်မကြခင် The Union of Burma Airways UBA မှလေယာဉ်ဆက်ပြင်အင်ဂျင်နီယာအဖြစ်ခုနှစ်နှစ် တာဝန်ထမ်းဆောင်ခဲ့သည်။ 1965 ခုနှစ်တွင်လည်း British Overseas Airways Corporation BOAC တွင်စတင်ဝင်ရောက်လုပ်ကိုင်ကာအင်္ဂလန်နိုင်ငံ၌ပညာသင်ကြားကာ Ministry of Aviation UK license ကိုရရှိနိုင်ခဲ့ပြီးလက်ထောက်စက်မှုဌာနမှယာတုအဆင့်ထိချီးမြှောက်ခြင်းခံခဲ့ရသူဖြစ်သည်။ဆရာကြီးသည်လောကအလုပ်လုပ်နေစဉ်ပင် ဧဝံဂေလိသတင်းကောင်းအားအခွင့်ရေးရလင်ရသလိုလူတိုင်းကိုဟောပြောတတ်သူဖြစ်ပါသည်။ရုံးအားရစနေတနင်္ဂနွေနေ့များတွင်ဆရာကြီးဦးမျိုးချစ်ဆရာကြီးဦးမြင့်လွင်ဆရာကြီးဦးအောင်လာတို့နှင့်အတူဝေစာများကိုရေးသားထုတ်ဝေပြီးနေရာအစုံသွား၍ဝေငှကြလိမ့်ရှိပါသည်။ထို့ကြောင့် Youth for Christ ဆိုသည့်အမည်ဖြင့်ရန်ကုန်ဆေးရုံကြီးသို့အပတ်စဉ်သွားရောက်ဟောပြောခြင်းဆုတောင်းခြင်းတို့ကို ပြုလုပ်ခဲ့ကြသည်။ 1983 ခုနှစ်တွင်
Loka logo solo be a change mudo song bawago sating gedi. Credo itatigalunga witnesses for Christ, WSCGO, a manne kabaye piala shemai, mayango myone, yango myoshi, hebio nyi gomya dendo, perwo night, satin titang gebadi. Siaji di WFC Lopo song bet, a mudo song yane too. Hata wadishi, nara she say on do toye. Evangeli tia hobioje, suit down jen absent, tissue abigedi. Now by doing say on piatendo a car, toluna miago, mobi mune, sadarodwe, uwinwa amipien, salet, tissue, sunshaw kedi. Yakuka, to uwinwadi, buwa miago, salet, tissue, sunshaw di. Gihali, the kupien, yadilia, shibadi. Hangoya goza kune kune doin, Pastor Training College, PTC go satin di tangabi, a sega, a mudo sa miazo ago, with hope in a gedi. Hangoya kunasa legune doin, maype tadana anipien, a shibiata, FEBCE, a shida asha, nyun jaye mu tawengo, lakan gebadi. Siaji, then kayama, a centaurado, so di. Evangeli tiyati danama, lumio dying, bada dying to a tengia pito, hobio jet to cook picketi. Hebio nyi gomia deno yi, kana u, torenji, tauta baha, endo winzadi, chema saye, siaji di, tenoji, an apian lagao, torenji, an apian lagao, the song die, chuimwe pizu, tejang get the apian, midi, kangana, midi, atendo, midi, a puesi hu yu, makwejabe. Yongji do dango, cretoi, ye go say tapin, so ma don't de mita, ne say, the hara bugedu, piti. Siaji di, Yamanang and Crean Tadana, Jambamu, Ubang Sang Yaye, a puejo, Maka Pasago, the town Goya goze kunema saye, Usamu, bugebadi. The town Goya goze kunakune, Jun Ladwe, Mandalita, Maria Mune, Nantam Yang Jio and I. Naji yoga de midazu mya yi, tatami mya go, binya tin cha pi yue, lula mya ong, juzu, piotong di longango, shamari, keha amyipien, satin, di tong getu, chibadi. The town goya goza shakune, auto bala dule, ani tatana pie, molamya imyo, tuitao chia rin, anaji, tatana go, satin gebi, yaku chain night, kaundo, shamari, atendo, taba pie, chitilia, shibadi. ထောင်းစကိုခုနှစ်မှာစ၍ရာသက်ပန်နာယကအဖြစ်ဆရာကြီးမခါပါစအဖွဲ့ကိုဆက်လက်၍အစီခံခဲ့ပါသည်ဆရာကြီးထူးခြားသည့်ဆုံးမဩဝါဒများမှာအမှန်တရားနှင့်တမန်တရားအလိုတော်နှင့်အခွင့်တော်နိုင်ငံတော်သာသနာနှင့်ကိုင်းကဏသာသနာနှုတ်ကပတ်တော်နှင့်သဘောတော် မစီလျော်သောကောင်းကြီးပေးသည့်စိုက်ပါဂျေဇုမင်္ဂလာကောင်းကြီးမင်္ဂလာနှင့်စုမင်္ဂလာတို့ဖြစ်ကြပါသည်ဆရာကြီးသည်2023ဩဂုတ်လ15ရက်နနက် 9:20 a.m.